ဒီစီစဉ်လေးကိုမစတင်ခင်မှာကျွန်တော်တို့ရဲ့ MAB မြန်မာ Audio Book Channel လေးကို Subscribe လုပ်ထားပေးဖို့အားလုံးတောင်းဆိုပါရစေခင်ဗျာ။တာတေးရွာပြန်နေဒါပေမဲ့မကြပါဘူး။ဆရာကြီးနဲ့ဆရာနုံဖအ мян ပြန်ခဲ့ဖို့မှားလိုက်တာနဲ့တာတေးတလတော်မပြေခင်ရွာကိုပြန်ရောက်လာခဲ့။ရောက်မဆိုင်ပါပဲဗျာ။မောင်တာတေးရေမင်းပြန်ရောက်လာတဲ့အတော်ပဲဟိတ်လို့ဆရာကြီးကစီးကြိုပြီးပြောတယ်ဗျ။ဆရာနုံဖကလည်းပြုံးပြီးကြည့်နေတယ်။ဧကန်နာတော့ကဝေလိုက်ရအောင်မထင်နဲ့လို့တာတေးကပြန်ပြီးပြောလိုက်တော့ဆရာကြီးကပြုံးပြီးတာတေးကိုပြောတယ်ဗျမောင်တာတေးကလည်းပါရမီအခန်းတဲကောင်းတဲ့ကိုတွေးလိုက်ရင်တန်းနေတာပဲကိုကျုပ်ကတော့ဘာမှပြန်မပြောပဲပြုံးယုံပဲပြုံးနေတော့တာပေါ့ဗျာဟုတ်တယ်မောင်တာတေးကခရမ်းသုံးခွဘက်မှာအထူးဆန်းနေဖြစ်နေပါရောလားဆရာနှမဖဝင်ပြောတယ်ဗျကျုပ်လည်းအရန်အောင်သိကျင်သွားတာပေါ့ဗျာဘလို့ထူးဆန်းများဖြစ်တာတော့ဆရာကြီးရဲ့ကြီးစားလူသက်သမားတယောက်ပေါ်နေလို့ကွာ။ဗျာကြီးစားလူသက်သမားဟုတ်လားဆရာနှဖရဲ့။ဟာဒါဆိုရင်ပလိပတ်ကိုအကြောင်းကြားရမှာဗောဗျာ။ကျုပ်တို့နဲ့ဘာကျုပ်စကားကိုကြောက်ဆရာကြီးကပြုံးနေဗျာ။ဒီလိုကွယ်မောင်တာတရဲ့ကြီးစားလူသက်သမားဆိုတော့ယောက်ျားမဟုတ်ဘူးကွယ်မိန်းမတယောက်။ဟာတော်တော်တတ္တိကောင်းတဲ့မိန်းမပါလားဗျာ။တတ္တိမကောင်းပါဘူးမောင်တာတရာဒီမိန်းမအခချင်းကိုယူပြီးလူတို့ဓာတ်နဲ့ထိုးတဲ့တဏ္ဍနဲ့ပြစ်တတ်တာမဟုတ်ဘူးကွယ်ကဝေပညာနဲ့လူမသိအောင်တတ်တာကွဒါပေမဲ့အဲ့လိုတတ်ပြီးတဲ့အတွက်ခါချင်းငွေရောမနေမနှောရတာဆိုပဲဟာဒါဆိုကဝေမပေါ့ဟုတ်လားဆရာကြီးဟုတ်ပါဗျာဟုတ်ပါနေနေတော့တော့ပညာလည်းမဟုတ်ဘူးနေပေါင်းဆရာနှုတ်ဖက်ဒီတဲ့တင်းဆရာတို့ဘလို့များရတာတော့မြတ်ခရမ်းမှနေရဲ့ဆရာကြီးရဲ့တပည့်တယောက်ကဆရာကြီးကိုလာပြီးတည်င်းပို့တာလေကွာဒီကဝေမာကြီးကတဏီယာထဲမှာအမင်းနေရမဟုတ်ဘူးတဲ့ကွာနေရအနှံ့သွားလာနေရတဲ့အခုခရမ်းဘက်မှာလည်းမြို့ပေါ်မှာနေရမဟုတ်ဘူးတဲ့တောထဲမှာတဲလေးထိုးပြီးနေရတဲ့ဒါဆိုသူ့လူတက်တာဘလို့များသိကြတော့ဆရာနှုတ်ဖိုက်မောင်တာတရားတိတ်တိတ်ချာချာတွေးတတ်တဲ့တငယ်ပဲကိုအေးတိတ်ကောင်းနေကွာယောက်ျားဆိုတာဒီလိုတွေးမှတိုးတက်တာကွာနော်ဖာရတာတီတိကျင်တော့တိတိချာရှင်းပြလိုက်ပါကွာဒီလိုဒီလိုမောင်တာတေးရေခရမ်းမှာနေတဲ့ဆရာကြီးရဲ့တပည့်ကကိုကံပိုင်းနဲ့ကွာကိုကံပိုင်းကမြို့နီးချုပ်ဆက်မှာလှဲ့လေသွားလာပြီးဆေးလေးဝါးလေးကုတယ်ကွာတရက်ပင်လယ်ဘက်ရွာကလေးမှာဆေးသွားကုတော့ဒီကဝေမာကြီးတဲ့င်းစပြီးကြားတာကွာဩကိုကံပိုင်းဆေးသွားကုတဲ့တိမ်ကုန်းရွာကကာလာသားလေးတယောက်ကပြောပြတာလေကွာတိမ်ကုန်းအခြေဘက်ကတော်ရင်မှာနွားပြောက်လို့သွားရှာတော့မိမ့်မိုက်တယောက်ကိုတော်ရင်မှာတွေ့ခဲ့ရဆိုပဲသပင်ဖားလိုက်ချထားလို့တဲ့ကွမျက်လုံးကပြူးပြူးနှစ်ဖူးကမောက်မောက်ကြီးရဲ့ဗျာထမိန်ကြီးကိုလည်းဒူးကောင်းလောက်ထိဝတ်ထားတာဆိုပဲအော်ဆရာနှဖောက်ဖြတ်မိပေးရစေဗျာအဲ့ဒီကာလာသားလေးကဘသူတဲ့တုံးအေးအဲ့ဒီတငယ်နမေကမောင်အုံးနဲ့ကွအသက်ကတော့20လောက်ရှိပြီတဲ့မောင်အုံးကိုတွေ့တော့သူကမျက်လုံးပြူးမျက်စံပြူးနဲ့စိုက်ကြည့်ရဆိုပဲပထမတော့မောင်အောင်ကမတွေ့ဘူးတဲ့ကွာသူ့နွားကိုပဲမဲရှာနေတာတဲ့နောက်တော့သူ့နှညိုကြီးကိုတွေ့ရတယ်ဟဲ့နှညိုကြီးကတဲပင်တပင်အောင်မှာငိုင်ငိုင်ရက်နေတာတဲ့ကွာဘယ်မှလည်းမသွားဘူးတဲ့ဒါနဲ့လည်းမောင်အောင်ကအားရဝမ်းသာနဲ့သူ့နှညိုကြီးအနောက်ပြေးသွားတာပေါ့ကွာအဲ့ဒီမှာနှညိုကြီးနဲ့မလက်မကန်ကနဆိုပင်ကြီးအောင်မှာသပင်ဖားရိုင်းနဲ့ရက်နေတဲ့အဲ့ဒီမိန်းမကိုတွေ့တော့တာတဲ့ဟဲ့ပြုံးငနဲ့ဆိုတော့မောင်အောင်လည်းလန့်သွားတဲ့ဟဲ့ဒီမနေ့နောက်ပြန်ပြေးမဲ့အလုံးမှာအဲ့မိန်းမကြီးကအသက်နက်နက်ကြီးနဲ့ပြောတာတဲ့ကွဟဲ့ကောင်လေးအပြေးနဲ့ထွက်ပြေးမလို့လှုပ်နေတော့မောင်အောင်ကတုံငနေရက်ပြီးမှင်တက်မိလို့ဖြစ်သွားရတဲ့ဒါနှင်းသွားလားဟုတ်ဟုတ်ပါတယ်ဗျာမောင်အောင်ကကြောက်ကြောက်နဲ့ဖြေရပေါ့ဒီတော့ဒီတော့ထဲမှာသူ့ရဲ့ဒီမိန်းမကြီးရဲ့နညိုကြီးပဲရှိတာမလားနှင်းသွားပြန်လို့ချင်းလားဟာလိုချင်တာပေါ့ဗျာရိုးတေးတေးပြောစမ်းငါအသက်က200ကျော်ပြီတိလားဒီတော့မောင်အောင်လဲအံ့ဩသွားပြီရိုးတေးတေးပြောရတာပေါ့ကွာဟုတ်ဟုတ်ကဲ့ပြန်လို့ကျင်ပါတယ်အမေအေးအဲ့ဒီလိုပြောဟုတ်ပြီဒါဆိုရင်နေငါခိုင်းတာကိုလောက်ရမယ်ဟုတ်ဟုတ်ကဲ့လောက်ပါမယ်အမေကဲဒါဆိုရင်ငါနောက်ကလိုက်ခဲ့နေနှညူကြီးကိုလဲဆွဲလာခဲ့ကြားလားဟုတ်ဟုတ်ကဲ့ပါအမေမောင်လည်းဒီမိမကြီးကိုကြောက်တော့သူခိုင်းတဲ့အတိုင်းလှုပ်ရတာပေါ့ကွာသူခေါ်တဲ့နောက်ကိုလိုက်သွားတော့ညောင်မင်းတပင်အောင်မှာတဲတလုံးကိုတွေ့တယ်
ဒီတော့ထဲမှာဒီတဲရှိအောင်သူတို့ရွာမှာတည့်ရဲ့လူတယောက်မှမရှိဘူးတဲ့ကွာအဲ့ဒါနဲ့တဲတဲကိုရောက်တော့ပေါက်တူးတက်လက်ပေးပြီးမောင်အုံးလူတရက်စာလောင်းနဲ့မြေချင်းတချင်းတူးခိုင်းနေဆိုပဲမောင်အုံးလည်းကြောက်တာပေါ့ကွာသူ့ကိုများတတ်ပြီးဒီချင်းထဲမှာမြုပ်မလားလို့တွေးတယ်ဆိုပဲအေးရပြီဟောဒီမှာကြည့်ဆိုပြီးတဲတဲဝင်သွားတဲ့တဲတဲကပြန်ထွက်လာတော့ကြေးလင်မတစ်ချက်ပေါ်မှာကြက်ဖိုက်တဲ့ကောင်ယူလာတယ်တဲ့ကွာလက်ထဲမှာလည်းစက်ကူထုပ်တစ်ထုပ်ပါသေးတယ်ကောင်လေးငါပြောတော့တိတ်တိတ်ချာချာနားထောင်ပြောပြောဆူဆူနဲ့မိမကြီးကကြေးလင်မန်းကိုခင်းပြီးလက်ထဲကစက်ကူထုပ်ကိုဖြီးလိုက်တော့အယိုးကောင်းဖြူဖြူကြီးတဲ့ဗျာမိမကြီးကကြေးလင်မန်းထဲမှာအယိုးကောင်းကြီးကိုထည့်ပြီးကြက်ဖိုက်လေကိုလှီပြီးကြက်သွေးရည်နဲ့အယိုးကောင်းကိုဖြန်းလိုက်ရော့တဲ့ပြီးတော့ဆေးမုံနေနဲ့အယိုးကောင်းပေါ်မှာရွှဲဆူနေရဲ့သွေးရဲရဲပေါ်ကိုဖြူးလိုက်တဲ့ဟိတ်ပြီးမှမောင်အုံးဘက်ကိုလှည့်ပြီးဟဲ့ကောင်လေးရော့ဒီဆေးတော့ကိုနေယူထားငါမြေချင်းထဲဝင်ပြီးထိုင်လိုက်မယ်နေကအပေါ်ကမြေကြီးရဲ့အမြန်သာဖုံးမိတော့ပြီးရင်ဟော်ဒီကောင်းခွန်ကိုတိတ်တိတ်ချာချာကြည့်နေငါကမြေချင်းထဲကမန္တန်နေရွတ်မှာဒီအယိုးကောင်းရဲ့မျက်လုံးပေါက်တွေနှာခေါင်းပေါက်တွေပါးစပ်ပေါက်တွေကမီးတောက်တွေထွက်လာလိုက်မယ်နေမကြောက်နဲ့ကြားလာနေကငါပေးခဲ့တဲ့ဆေးတုပ်တွေကဆေးမုံတွေကိုယူပြီးအဲ့ဒီမီးတောက်တွေကိုပေါက်လိုက်ပြီးတော့ဝုန်းကနေမီးငိမ့်သွားလိုက်မယ်ငါလည်းကျင်းနေကထွက်လာလိုက်မယ်ငါ့ကိုမြေချင်းထဲမှာထားပြီးထွက်ပြေးဖို့တော့မစင်စားနဲ့နေတော့တိမ်ဝုံရတရလုံးမီးလောင်လိုက်သွင်းပြီးတပ်ပြစ်မယ်ကြားလားဟုတ်ဟုတ်ကဲ့ပါအမေကြုံမပြေးပါဘူးမိမကြီးကမြေချင်းထဲဝင်ပြီးထိုင်လိုက်တော့မောင်အုံးကမြေချင်းကိုမြေဖို့ပေးလိုက်တာပေါ့ကွာပြီးတော့အဲ့ဒီမိမကြီးမှားတဲ့အတိုင်းကြေးလီမန်းနဲ့အယိုးကောင်းကိုစိုက်ကြည့်နေရတာပေါ့15မိနစ်မိနစ်20ကြာတော့အယိုးကောင်းရဲ့မျက်စိပေါက်တွေပါးစပ်ပေါက်တွေနှာခေါင်းပေါက်တွေကနေမီးခိုးတွေဥပြီးထွက်လာတဲ့ဆိုပဲခဏနေတော့ဝုန်းဆိုတဲ့အတိုင်းနဲ့မီးတောက်တွေထွက်လာတယ်မောင်အောင်လည်းမိမိုက်ပေးခဲ့တဲ့ဆေးတုပ်ကိုဖြီးပြီးဆေးမုံနေနဲ့မီးတောက်ကိုပေါက်လိုက်တာဝုံဝုံဆုံမြည်သွားပြီးမြေချင်းနဲ့မြေကြီးဖွာကနေလွင့်ထွက်လာပြီးမိမကြီးကထွက်လာတဲ့တဲ့ဟဲ့ဟာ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 ငါအောင်ပြီငါအောင်ပြန်ပြီဟဲ့နင်တိတ်တော်တယ်ကောင်လေးနင့်ကငါတုံးမှုစားဖို့ပေးမယ်ပြောပြီးတဲတဲ့ဝင်သွားတယ်တဲ့ကွာပြန်ထွက်လာအောင်မောင်အောင်ရွှေတင်းကငါးပြားပေးတယ်ဆိုပဲပြီးတော့ပြောတဲ့တဲ့ကွာငါမီးထုံလဲအောင်ပြီအခုမြေထုံလဲအောင်ပြီရေထုံလဲအောင်ခဲ့ပြီအဲ့ဒီတော့အာကာသထုံအောင်ဖို့ပဲလိုတော့တယ်ကောင်လေးအခုလာမယ်လာခွင့်ညမှာနေငါ့ကိုကူညီပါနေငါရွှေတင်းကရဲ့အများကြီးထပ်ပေးမယ်ငါအာကာသထုံကူတဲ့အချိန်မှာနေကဓာထမ်းပြီးငါ့ရဲ့ခန္ဓာကိုယ်တညာလုံးစောင့်ပေးပါငါကိုယ်တည်းငါပြန်မဝင်လာမချင်းနေစောင့်ရမယ်အဲ့ဒီအာကာသထုံအောင်သွားရင်တော့ငါအသက်ဟာနောက်ထပ်300ထပ်ရှည်မယ်နေတော့တထွေးဖြစ်အောင်ရွှေရင်းငါးကိုပေးမယ်။နင်လာပြီးကူညီမလား။အဲ့လိုမေးပြီးတော့သူ့မျက်လုံးဖြူးဖြူးနဲ့မောင်အုံးကိုစိုက်ကြည့်လိုက်တာ။မောင်အုံးဆိုတာတကိုယ်လုံးစက်သိန်းနေဖြန်းခနဲ့ထထားရဲဆိုပဲ။ဒါနဲ့လာပါအောင်မယ်လို့ဂတိပေးခဲ့ရတာပေါ့ကွာ။အေးကွာတတရ။ညုံညုံ။အဲ့ဒီကမပြန်လာခင်မှာမောင်အုံးကမေးတဲ့။အမေကရွှေရင်းငါးပြားရဲ့ဒီလောက်ချမ်းသာနေရ။ဒီတော်ကြီးထဲမှာဘာလို့လာနေရလဲ။ဓမြကြီးတက်သွားမှမကြောက်ဘူးလား။ဟဲ့ကောင်လေးရဲ့ငါကကဝေးဟဲ့ငါကိုလူတွေတတ်လို့မရဘူးဟဲ့ငါကိုတတ်ဖို့နေနေတာငါအိမ်သားတော့ကတ်လို့မရဘူးတိလာအော်ဒီလိုလားဓာတ်ထက်အမေမှာရွှေရင်းငါးရဲ့အမကြီးဘလို့ရထားတော့အေးငါကကဝေးလေငါမှာကဝေးကျင်းမုံလို့ခေါ်တဲ့မော်အစီရင်ထားတဲ့အင်းတစ်ချက်ရှိတယ်ဟဲ့အေးငါကကဝေးလေငါမှာကဝေးကျင်းမုံလို့ခေါ်တဲ့မော်စီရင်ထားတဲ့မှန်တစ်ချက်ရှိတယ်ဟဲ့ကောင်းလေးရဲ့တထေးတွေအရာရှိတွေတယောက်နဲ့တယောက်စီးပွားပြိုင်တဲ့အခါအာနာပြိုင်တဲ့အခါမနိုင်တယောက်ကိုတယောက်တတ်ပြစ်ကြတယ်အဲ့ဒီခါမှာလူလူချင်းတတ်တော့အမှုပေါ်မှာဆိုလို့ငါ့ကိုစုံစမ်းပြီးတိတ်တိတ်ကလေးလာကြတာပြီးတော့ရွှေတင်းကားရဲ့ပေးပြီးသူတို့တတ်ချင်တဲ့လူရဲ့ဓာတ်ပုံပြပြီးငါ့ကိုကိုယ်ဝေပညာနဲ့တတ်ခိုင်းတာဟဲ့အဲ့ဒီတော့ငါ့မှာရွှေတင်းကားရဲ့ရှိတာပေါ့ကောင်းလေးရဲ့အခုထုံကူးတဲ့ကိစ္စရှိလို့ဒီမှလာနေတာဒါတွေပြီးရင်ရန်ကုန်ကတထေးတယောက်အတွက်သူ့ပြိုင်မတယောက်ကိုငါသွားတတ်ပေးအောင်ပါဟဲ့အမေလူအမှန်နဲ့တတ်လို့ရသလားရတာဗောဟဲ့တတ်မဲ့လူရဲ့တက်ပုံတိတ်တိတ်ချာချာစိုက်ကြည့်ပြီးမှန်ရှိမှနှင်းစီအနီတပွင့်ကိုပကံနဲ့ထည့်ပြီးချထားရတယ်ပြီးရင်ငါမှုံမှန်တန်နေရွတ်လိုက်တက်ပုံနဲ့ကလူရဲ့ပုံကငါ့ရဲ့ကဝေးကြီးမုံပုံမှာပေါ်လာတယ်ငါနှင်းစီပန်းနဲ့အဲ့ဒီမှန်နဲ့ကရုပ်ပုံကောက်ပေါက်လိုက်ရုံပဲငါကနှင်းစီပန်းနဲ့အဲ့ဒီမှန်နဲ့ကရုပ်ပုံကောက်ပေါက်လိုက်ရုံပဲဟဲ့ကောင်းလေးရဲ့အဲ့ဒီလူပေါက်လိုက်ရင်ပန်းညှို့ရင်အဲ့ဒီလူညှို့ရတော့ပဲပန်းချောင်းရဲ့အဲ့ဒီလူလည်း6ရတော့ဒါပေမဲ့ပန်းနှွမ်းရဲ့အဲ့ဒီလူနှွမ်းဟဲ့ဒီပန်းကြွေပြီဆိုရင်တော့အဲ့ဒီလူသေပြီဗောဟဲ့ဟဲ့ကောင်လေး
ဒါတွေကိုထားလိုက်နင်းလောက်ကွင်ညာဆက်ဆက်လာမလားငါမှပြင်စင်စရာရှိရဲ့စိတ်ချပါမေကျုပ်ဆက်ဆက်လာပါမယ်အေးဒါဆိုရင်နရိုင်းသွင်းညင်ရောက်လာခဲ့ဘသူ့အမအတိမပေးနဲ့ကြားလာအေးနင်းလာမယ်ဆိုပြီးတော့မလာရင်တော့ငါအဆုံးမစုံနဲ့နော်ငွေစိုးတွေအကောင့်တစ်ထောင်လောက်လွတ်ပြီးတရွာလုံးတယောက်မကြံပေါက်တက်ခိုင်းလိုက်မယ်ဟင်းအဲ့ဒီမိမကြီးရဲ့ကျိန်းမောင်းတော့မောင်းအောင်ခမရကြောက်လိုက်တာတဲ့ကွာကြောက်ကြောက်နေပဲသူ့နဲ့ညူယူဆွဲပြီးပြန်လာခဲ့ရောတဲ့ဟဲ့။ဩဒီเจ้าနေမောင်းအောင်ကသူ့ဆရာကိုကံမိုင်အောင်ပြောပြတာလားဆရာနှုံဖိုက်။အေးဘောကွာကိုကံမိုင်နဲ့မောင်းအောင်ကငကိုကနေကတော်တော်ခင်တာတဲ့ကွာ။ဒါနဲ့သူဘာလို့အမှမသိဘူးပေါ့ကွာ။တိုးတိုးတိတ်တိတ်တိုင်မင်တာပေါ့လေ။သူ့သွားလို့ကိစ္စပြီးရနဲ့သူ့ကိုပြန်မလို့ပဲတတ်ပစ်လိုက်မှလဲကြောက်တာပေါ့ကွာ။တကယ်လို့မသွားရင်လည်းသူတို့တရော်လုံးဒုက္ခပေးမှာကိုကြောက်တာပေါ့ကွာပြီးတော့မဟုံးကကဝေမာကြီးပေးလိုက်တဲ့ရွှေချင်းငါးပြားငါးပြားကိုထုတ်ပြတဲ့တဲ့ဒီတော့ဆရာကိုကမန်ကဘာပြောတော့ဒီအကြောင်းဘသူမှမသိစင်နဲ့ဆိုပြီးမနေ့ကဆရာကြီးကိုအကြောင်းဆုံးလာပြောတာပေါ့အေးဟုတ်တယ်မောင်တတေအဲ့ဒါမှန်ထောင်ကဝေမာပဲလူတက်ရင်တော့အင်မတန်ရဲတာကွာဒီလူတက်တဲ့ကဝေမာမျိုးအရှင်ထားလို့ဘယ်ဖြစ်မလဲကွာဆရာကြီးကသွားပြီးနှိမ့်နှင်းမှာပေါ့ဆရာကြီးကကြားဖြတ်ပြီးဝင်ပြောတယ်ဗျဟာတပွဲတလန်းတော့နှွေးရအောင်မပေါ့လို့ကျုပ်ကပြောလိုက်တော့ဆရာကြီးကဆက်ပြောတယ်ဗျဟုတ်တာပေါ့မောင်တာတေရာဒီပွဲမှာလဲမင်းရဲ့အကူအညီတွေအများကြီးလိုမှာကွာဟာစိတ်ချစမ်းပါဆရာကြီးကတာတေရာဆရာကြီးတို့ဆရာနှွန်ဖားတို့နဲ့ဆိုရင်နတ်မိတ်ဆိုင်နဲ့တက်ရဖို့ရမယ်ဆိုရင်တော့တက်ရဲပါတယ်ဗျယုံပါတယ်ကွယ်မောင်တာတေဆရာကြီးကမောင်တာတေကိုယုံပြီးသားပါကွလောက်ကွင်ကြီးမတိုင်ခင်တည့်ရဲ့အလိုမှာတာတေတို့ခရမ်းအောင်ရောက်ခဲ့ကြတယ်ခရမ်းကကိုကမိုင်းအောင်ခေါ်ပြီးမှလောက်ကွင်ညာညက်နေမှာတိမ်ကုန်းကိုထွက်လာခဲ့ကြတယ်တိမ်ကုန်းကိုရောက်တော့နရိုင်းသွင်းညင်ပေါ့ဗျာဆရာကြီးကတမင်ကိုချိန်ဆပြီးထွက်လာခဲ့တာပြုတ်ကဝေမာကြီးကိုဆရာကြီးကရှော့မတော်ဘူးဗျတသက်လုံးတူတက်လာတဲ့ကဝေပညာကြီးကျေးစားလူသက်သမားကြီးလှုပ်ခဲ့တဲ့ကဝေကြီးတွေဟာကျုပ်တို့လာတာကိုလည်းကြိုသိနိုင်တယ်လို့ဆရာကြီးကပြောတယ်ဗျတိမ်ကုန်းကိုရောက်ရောက်ချင်းပဲကိုကံပိုင်ကမောင်အောင်နဲ့တွေ့တယ်မောင်အောင်ကဆရာကြီးကိုကထော့ပြီးတော့သူတွေ့ကြုံခဲ့တဲ့အဖြစ်အပျက်တွေကိုပြောပြတယ်ကဲမောင်အောင်မင်းသွားရမယ့်အချိန်ရောက်အောင်သာသွားဘာမှမကြောက်နဲ့ဆရာကြီးတို့ကမင်းနဲ့ခလန်းလန်းလိုက်လာခဲ့မယ်မင်းကသူ့ခိုင်းတဲ့အတိုင်းသာလှုပ်ပေးလိုက်အချိန်ရောက်တာနဲ့ဆရာကြီးတို့မင်းစီကိုလာခဲ့မယ်ဟုတ်ကဲ့ပါဆရာကြီးမောင်အောင်ကပစိုးလေးတစ်ထည်ကိုခေါင်းပေါင်းပြီးတောထဲကိုဝင်သွားတာဗျဆရာကြီးရဲ့ဆရာနွန်ဖိုက်ကိုကံပိုင်ရဲ့ကြုတ်ရဲ့မောင်အောင်ရောက်ကိုခက်ခွာခွာလိုက်ခဲကြတာပြုတ်ဟောတွေ့ပြီပြုတ်ကဝေမာကြီးတဲကလေးပြဟောမောင်အောင်တဲတဲကိုဝင်သွားပြီပြုတ်ကျုပ်တို့ကခလန်းလန်းအတစ်ပင်ကြီးရဲ့နောက်မှာပုန်းနေကြရတယ်အားလုံးရဲ့မျက်လုံးတွေရောတဲကလေးကိုပဲကြည့်နေတာပြုတ်ခုထိတော့ဘာမှထူးထူးခြားခြားမရှိသေးပါဘူးတဖြည်းဖြည်းနဲ့မှောင်လာပြီဗျဒါပေမဲ့တဲလေးထဲမှာဘာမှထူးထူးခြားခြားမရှိသေးပါဘူးဗျာတဖြည်းဖြည်းနဲ့တိမ်ကုန်းရောင်လေးဘက်ကခွေးအောင်တန်းတွေတိတ်ဆိတ်လာတယ်ဗျတက်ကြီးကောင်းချချင်းချက်တွန်တန်နေအောင်ခက်တဲ့ကြားလိုက်ရရဲ့ဗျာည9နာရီလောက်တော့ရှိပြီပေါ့ဗျာဟာမီးလုံးကြီးမီးလုံးကြီးဗျာကျောက်ကလေတန်လေးနဲ့ပြောလိုက်တယ်ဗျကဝေမိုင်းနေတဲ့တဲလေးရဲ့ခေါင်းမိုးကမီးလုံးကြီးတစ်လုံးဗျာခေါင်းမိုးနဲ့မထီတထီနေရလေးရရွေ့နေတာပြုတ်ဆရာကြီးနဲ့ဆရာနွန်ဖာအตาလေးကြည့်နေဆရာကြီးကလေတန်တက်တက်လေးနဲ့ပြောတယ်တော်တော်စင်မြင့်တဲ့ကဝေကွအဲ့တော့ကဝေမီးလို့ခေါ်တယ်နင်းနေမှမလောက်ကြနဲ့နော်တွေ့သွားလို့အသေးပဲသိလားဆရာကြီးပြောတော့မှကျုပ်ဖြင့်ကြောက်လိုက်တာဗျာကြက်သိန်းနေအောင်ထသွားတယ်ပြုတ်မီးလုံးကြီးကကြည်နေရင်းနဲ့ပဲတဖြည်းဖြည်းကြီးလာတယ်ပြုတ်စတွေ့စားတော့ချင်းလုံးလောက်ပဲရှိတာဗျာဒါပေမဲ့တပိတ်လုံးလောက်ရှိနေပြီဟော့ဟော့ခေါင်းမိုးနဲ့တောင်လောက်အကွာမှာနှိမ့်လိုက်မြင်လိုက်နဲ့လှုပ်နေတယ်ပြုတ်ပြန်တက်သွားပြီပြုတ်တပိတ်နေပေါ်မှာဝဲနေတာဗျာတိတ်မြင်တော့မဟုတ်ဘူးဗျာငြင်းငြင်းနေကြတော့အဲ့ဒါရန်သူကိုရှာနေတာကွာသူ့နေရာမှာရန်သူကင်းရလာလို့ရှာနေတာဘာဖြစ်လို့လဲဆိုတော့တဲထဲမှာသူ့ခန္ဓာကိုထားခဲ့ရတယ်။ရန်သူကတွေ့လို့ကတော့အသေးတတ်မှာဟိတ်။ဆရာကြီးရဲ့စကားဆုံးတာနဲ့မီးလုံးကတောအုပ်ပေါ်မှာဝဲပြန်နေရတယ်။နောက်ဖက်ကိုပြန်သွားတယ်ပြုတ်။ဟာပြန်လာပြန်ပြီပြုတ်။ဟောသူ့တဲပေါ်ကိုနှိမ့်ဆင်းလာပြန်ပြီဗျ။အမေတဲကိုတပတ်ပတ်ပြီးပြန်နေတာပြုတ်။ဟောပြန်တက်သွားပြီ။ဒီခါတော့စိတ်ချသွားပြီထင်ပါတယ်ဗျာ။ဟောတစ်ပင်နေပေါ်မှာဝဲနေ။ဟောတစ်ပင်နေပေါ်မှာဝဲနေရနေပြန်သွားပြီပြုတ်။ဒီတခါတော့အရှိတ်ဘက်ကိုပြန်သွားတာပြုတ်ကျုပ်တို့ဆရာတပည့်လှုပ်တော့မလှုပ်ကြအောင်စောင့်ကြည့်နေတာပြုတ်ဒီတခါတော့ကဝေမီလုံးကြီးပြန်မလာတော့ဘူးဗျငါ့ရွက်လောက်ရှိပြီပြုတ်ကဲသွားကြစို့ဟဲ့တဲထဲမှာမောင်အောင်ကကဝေကိုအဆောင်လုံနေရပြီပေါ့လို့ပြောပြီးဆရာကြီးကရှေ့ကသွား
ကျုပ်ကလည်းဆရာကြီးနောက်ကလိုက်ခဲ့တယ်ဗျတဲရအတော်လေးတော့ကျေသားဗျအိမ်လေကမ်းမှာကဝေမာကြီးရဲ့ကိုကဆန့်ဆန့်ကြီးဗျဘေးမှာတော့မောင်အုံးကတချေတချောင်းအောင်ကန်ပြီးစောင့်နေတာပေါ့ဗျဘလို့လဲကွာမောင်အုံးရဲ့မိတော်တော်ကြောက်နေပြီလားလို့ကိုကမန်းကမေးတယ်မောင်အုံးကစိတ်ပြက်နေတဲ့ပုံစံနဲ့မပြောပါနဲ့တော့ဆရာကိုကမန်းရဲ့စိတ်ပြက်ရဲ့ဦးနေဘဲကမတော့ကြောက်လိုက်တာလည်းမပြောပါနဲ့တော့မကြောက်ပါနဲ့တော့ကွာကဝေမာကြီးသွားပြီကွာဟင်ဆရာတို့တွေ့လိုက်လို့လားဟာတွေ့ပါပြီလားမောင်အုံးရဲ့မိလုံးကြီးပြန်တက်သွားတာကွတော်တော်နဲ့သွားတာမဟုတ်ဘူးဒီအပေါ်မှာဝဲနေသေးတာကွဟာမိလုံးကြီးဟုတ်လားအခုကျွန်တော်ဘာလုပ်ရမှာလဲဆရာတော်တော်ကြာလို့ကဝီမာကြီးပြန်လာကျုပ်ကိုတတ်မှာနော်ဆရာကြီးကမောင်အုံးကြီးလိုက်ပြီကဲမောင်နဲ့ကိုကမိုင်းရွာပြန်ညပြီတော့မောင်ကမိုင်းကမောင်အုံးကိုတိတ်တိတ်ချာချာစောင့်ချောက်ပြီးအိမ်ရောက်ပို့ပေးလိုက်ပါကွာအဲ့ဒီဓာကြီးကိုလည်းယူသွားကြမောင်အုံးကြီးအမမကြောက်နဲ့ဟဲ့မင်းဘာမှဖြစ်စရာဘူးဆရာကြီးတာဝန်ယူရယ်ဆရာကြီးအမိတ်တိုင်းကိုကမိုင်နဲ့ကိုအုံးတို့နှစ်ယောက်ဓာတ်တလက်ထမ်းပြီးရွာပြန်သွားကြတယ်လေဒီမှာတော့ဆရာကြီးကပြောတယ်ဗျတည်တည်ချာချာကြည့်နှွန်ဖမင်းတို့ဒါမျိုးတွေ့ရခဲ့တယ်ဒါကဝေထုံကူးတာပေါ့သူ့ယောက်ကြီးကဒီမှာကြံခဲ့ရလေနန်းတခြားနေရာမှာရောက်နေတာကွအဲ့ဒီနန်းကလည်းသူ့ရဲ့ရုပ်အတိုင်းပဲရှိနေပညာစကားနဲ့ပြောရရင်တော့ဒါကရုပ်ကျမ်းကြီးပေါ့ကွာအတွင်းကရုံနူကနန်းနဲ့အတူတူထွက်သွားပြီသူကိစ္စရပြီလို့ပြန်လာတော့မှဒီရုပ်ချိုင်းနဲ့ကိုပြန်ဝင်လာမှာကွအဲ့ဒီရုံနူပြန်လာတဲ့အခါကျွန်တော်တို့အနေနဲ့တွေ့နိုင်မလားဆရာကြီးဆရာနွန်ဖကမေးတယ်ဗျဒီတော့ဆရာကြီးကပြောတယ်ဟာဘယ်မြင်နိုင်မလဲနွန်ဖရဲ့ရုံနူဆိုတာရုံနူအချင်းပဲမြင်နိုင်တာတို့လိုရုပ်ချိုင်းနေအနေနဲ့သူတို့တွေကိုမမြင်နိုင်ဘူးအေးဒါပေမဲ့ရုံနူတွေကတို့လိုရုပ်ချိုင်းတွေကိုမြင်ရတယ်ကွဆရာကြီးကျုပ်တခုမေးပြရစီဗျာလို့ကျုပ်ကလည်းသိကျင်တော့မျိုးသိမ့်မထားနိုင်တာနဲ့မေးလိုက်တာဗျဟာမေးပါမောင်တာတီဘာများသိကျင်လို့လဲကွာဟုတ်ဆော့ဆော့ကကျုပ်တို့မြင်လိုက်တဲ့မီးလုံးကဘာများလဲဆရာကြီးအဲ့ဒါလေမောင်တာတီရဲ့ဒီကဝေမာကြီးရဲ့ဟော်ဒီရုပ်ကြမ်းနဲ့ထွက်သွားတဲ့ရုံနုအဲ့ဒီရုံနုနဲ့အတူတူဝိညာဉ်မှာပါသွားတာပေါ့သူ့ရဲ့ရုံနုကိုအရွယ်သေးသေးလေးလှုပ်ထားတာလေကွာဒါမှသွားကျင်နေနေအောင်လှစ်ကနေသွားလို့ရမှာပေါ့ပြီးတော့အပေါက်သေးသေးတွေကလည်းသူ့ဝင်တိုင်းထွက်နိုင်တာပေါ့ကွာအဲ့ဒီရုံနုရဲ့ဘေးမှာထွက်နေတဲ့အလင်းရောအနီရောင်လေးမောင်တာတီရဲ့ဆရာကြီးတို့ကကဝေမာကြီးရဲ့ယုံနုကိုမတွေ့ရပါနဲ့သူ့ဘေးမှာဖြာထွက်နေတဲ့အနီရောင်တော့မြင်ရတယ်လေဒါကိုတွေ့တော့လူတွေကမီးလုံးကြီးလို့ထင်ကြတာပေါ့ကွာတကယ်တော့ဒါဆုံးနေကဝေရဲ့ကိုရီးယားခွာထွက်လာတဲ့ယုံနုပေါ့ဩဒီလိုကိုကျုပ်ပြင်ဒါတွေခုမှကြားဘူးတော့တယ်ဗျာလို့ကျုပ်ကတန်တော်နဲ့ပြောလိုက်တယ်ဗျဟာဟိုမှာဆရာကြီးဟိုမှာဆရာနွန်ဖဆရာနွန်ဖလန်တကြားနဲ့ပြောပြီးတဲ့အခြေခံနေအောင်ထိုးပြလိုက်တယ်ဗျဘာရောနွန်ဖရဲ့မှန်လေးဆရာကြီးမှန်မှန်ဆရာကြီးရောကျုပ်ရောဆရာနွန်ဖပြောရင်ရောလှမ်းကြည့်လိုက်တယ်ဗျဟာဟုတ်ပါရဲ့ဗျာဆော့ဆော့ကဒါကိုကျုပ်တို့မတွေ့ဘူးဗျလူတရက်လောက်မြင်နေမှန်ချက်ကြီးဗျဘေးမှာကနုတ်ပန်းတွေပေါ်ထားတာပေါင်ခွေနဲ့ဗျကြည်ရတော့တော်တော်ရှေ့ကြတဲ့လက်ရလို့ပဲတာတိထင်းတယ်မှန်ပေါ်မှာပိတ်ဆအနက်တစဖုံးထားတယ်ဗျမှန်ရဲ့ဗျက်ကတော့နှစ်ပေလောက်နှစ်ပေဝဲလောက်တော့ရှိမယ်ထင်တယ်ဟာဟုတ်သားပဲကွအဲ့ဒါကဝေချင်းမုံလို့ခေါ်တယ်မှန်ချက်ကြီးပဲဟဲ့အဲ့ဒါကြီးနဲ့လူတက်တာကွာဒါကြောင့်မှန်ထောင်ကဝေလို့ခေါ်ကြတာပေါ့မန္တန်ရွတ်ပြီးမှန်အောင်အာယုံစိုက်ကြည့်လိုက်တာနဲ့သူ့တက်မဲ့လူရဲ့ပုံကဒီမှန်ကြီးပေါ်မှာခက်ဝါဝါပေါ်လာတယ်တဲ့ကွာသူ့ရှေ့ကပကံတစ်ချက်နဲ့နှင်းစီပန်းတစ်ပွင့်ထည့်ထားတယ်ဆိုပဲအဲ့ဒီပန်းကလည်းတိတ်တိတ်ချာစီရင်ထားတဲ့ပန်းပေါ့မှန်အောင်စိုက်ကြည့်နေတော့မှခက်ဝါဝါမြင်ရတဲ့လူပုံစံမှန်ထဲမှာထင်းထင်းချာချာပေါ်လာရောတဲ့ကွာအဲ့ဒီအချိန်မှာပကံနဲ့ကပန်းအောင်ယူမှန်အောင်ပေါက်လိုက်ရုံပဲဟဲ့အဲ့ဒီပန်းနွားချောက်ပြီးကျွေသွားတဲ့အချိန်မှာမှန်ထဲမှာပေါ်လာတဲ့လူလဲတေးတာပဲတဲ့လှုပ်ကြံနေတဲ့သူကသူတို့ရွှေတင်းကားရဲ့အများကြီးပေးရပေါ့ကွာဒါကြောင့်ဒီကဝေမာကြီးကမောင်အုံးရွှေတင်းကားရဲ့ပေးလိုက်တာပေါ့ကွာမှန်အောင်ကဝေဆိုတာအင်မတန်ကြောက်စရာကောင်းတယ်ဟဲ့ဆရာကြီးပြောတာနဲ့နေကြောက်တော့ကြောချမ်းလာပါကြီးဆရာကြီးရဲ့ဘာကြောက်စရာရှိလို့လဲမောင်တာတေးဆရာကြီးတို့ကတော့ဒင်းကိုရှင်းပြရမှာပဲပေါ့ဒီလိုမှမရှင်းအသက်ရာချီပြီးရှိတဲ့ဒီကဝေမကြီးကလူတွေကိုအများကြီးထပ်ပြီးတတ်နေအောင်မှာမဟုတ်လားဟုတ်ပါတယ်ဆရာကြီးကျုပ်ဘာကူညီရမယ်ဆိုတာပြောပါကျုပ်ပြောလိုက်တော့ဆရာကြီးကခေါင်းငိမ့်ပြီးကဲနော်ဖားနဲ့မောင်တာတေးခဏလောက်နောက်ဆုတ်နေကြပြီတော့ဆရာကြီးရဲ့စကားဆုံးတာနဲ့ကျုပ်နဲ့ဆရာနော်ဖားတို့နောက်ကိုဆုတ်ပြီးတဲရဲ့တခြားနေရန်ဘက်ကိုသွားကတ်နေရတယ်ဗျဆရာကြီးကသူ့လွေထဲကမြေဖြူတစ်ချောင်းထုတ်ယူလိုက်ပြီးဆန့်ဆန့်ကြီးဖြစ်နေတဲ့ကဝီမာကြီးကိုစဝိုင်းပုံဝိုင်းပြီးစီးချထားလိုက်တယ်ဗျပြီးတော့ဝါကကြံငင်းပုံမှာပဲအင်းွက်တွေချပြီးမန္တန်တွေရွတ်တယ်
Eddie Luciai Manan Yunia Chima. Jamie Mammy, you net sweat high, any, yawny let all the web ya. Chum yin light out, see no palem yin libum yard. Era, inura, quatatia. Ingo at the twin of Bogwa, at the windwallo. A yawny pupil pupil pietora. Eddie me if you don't want to see, I teach a child seeing her. You me if you don't home bully. Oh, hold her, see no pa. Ho, Joe Siano Panas a carbioni room. Say, yeah, my home chassis to Arabia. Bido, mamma, my inquiry charlide. I wouldn't let you see I pay like that chamber. Joking, my new GM Gieva Ubia. Dad looked at my idea. You, mamma, hope, Ulivia, go with my inlay. Joe Johnny, I'll see no part of you. Machone, daddy, a who dia, you, mamma, qua, man, and twin lima. More when do I be go with my pietra, qua. See, I am mamma, any, man, and you be that twin navy. Okay, no pa. Miaquin say Toby, two bido, Mount Daddy, see Quin bido. Go away, my Ipian line, Joe Chat had it in what the jump, two good, Pian Wanura, Yama Mopu, Eddie Dodger. Joe do a two young new, Miama Mopuli. That's all, Mount Daddy, a chibi, two bay my balloon, yes, what, Pio Yam, eh? Go away, my yard, two good, Pian Wanumiaro. Draw that art twalama, what? Do not yens I am a yan to yet soon. Chessin to a loo yard, ma. Joe would let Nenema Yama Mopu. Joe got a Nene Liuma, now Chalum Yabu. Dibwea, two or Joe, a third looted boy walk. Keke, no power, Mount Adio. Siro, you quim will load all. Siano Palm, your quin Siro, you Toby, John and Junior, and three. Be your chum yellow Napaloma, see quim be there. See quim be your sea yap your area. No pa, Mount Adio Nasayan in the chow, tight hala I quit. Damako, we ya, two go is set in a pin, car when I ma. Hokeva, sea. Sianon pa, in the chuggle, me and Toby. Ew, thought you began lonely the map, yacha. Yesin Buddha, yesin, we juggle, in dite. Okay, I'll be doing juggle, bean to me, eh? Deco with my betching piano, my sore arm, tibu. See, I yap join so in dead bean bugle, twaddy. Don't let Sianon pal and knock out like a jar. Go with my ear dead on bama, me can't a cushy day. See, I yap anyhow, you like. Be on your came a beam, they have been no good when he like it. Joro Sierra Bay sounding like jarra. ตึงงูยอบกะตะกองจิตตนแต่ๆลิวรองจ้าเนียเด้อเปียจ้องสิทธิ์เทียนบิวายเนาะตะกองจอบิตะนายหลอกจ้ามายะนายเปียนตะฉะหลอกบ่เปียโจ้แลโหจิติจีเนจีนี่ดาบ่ฮ้อมีลงยอกล่ะอยู่เปียตาเตยอ่ะ4ตัง 4 ပါမစို့တခွန်းပါပဲအလွန်စိတ်ချရဲဆရာကြီးရဲ့တပည့်ပါပဲဗျာဟောဟောကဝီမီလုံးကြီးတက်ပင်ကြီးအပေါ်မှာမြူးထူးပြီးဝဲနေတာပြုတ်နေစင်းလာလိုက်အပေါ်အမြင့်တက်သွားလိုက်အနောက်ဘက်ကိုပြန်သွားလိုက်အရှိဘက်ကိုပြန်ထွက်သွားလိုက်နေဗျာတာတိတ်ဆိုတဲ့ကြုတ်ကလည်းအရေးပေါ်ပြီးဆိုစက်သိန်းတစ်ဖြန်ဖြန်ပဲပြုတ်ဟာဟာကဝီမီလုံးကြုတ်လို့ဘက်ကိုပြန်လာပြုတ်ဆရာကြီးရဲ့ကြုတ်လို့အားလုံးတ
တဲခေါင်မိုးကိုကပ်ပြီးညှိနေတယ်ပြုတ်ဟာတဲတဲကိုခေါင်မိုးကဖောက်ပြီးဝင်သွားတယ်ပြုတ်ဟာပြဿနာတော့စပြီပြုတ်ကဝေမာကြီးတဲတဲမှာခုံပေါက်နေရထင်နေရဲ့ဗျဆရာကြီးချထားတဲ့အင်းကြီးကြောင့်သူ့ကိုယ်တည်းကိုသူပြန်ဝင်လို့မရတော့ဘူးဗျဟာတဲတဲမှာဝုံတိုင်းကျဲနေပြီပြုတ်ဟော့ဟော့ထွက်လာပြီထွက်လာပြီပြုတ်ဆရာကြီးကဝေမာကြီးတဲရှင်ကိုထွက်လာပြီဗျသဘင်ဖားရကြီးနဲ့ထမရလဲပေါင်လယ်လောက်ထိတူတူကြီးဝင်လို့ဗျဟာမျက်လုံးတွေကလည်းနီနီကြီးကြီးနဲ့ဗျာလိုက်ကြည့်နေရဲ့ပြုတ်အေးဟုတ်ပြီမောင်တာတေမင်းမြင်သမ ्या ကိုတခုမှကြံမြင်မြန်ပြောပြီတော့ကွဟော့ဟော့တဲတဲဟိုဘက်ကိုထွက်သွားပြီဗျဟာပြန်လာပြန်ပြီပြုတ်လိုက်ချာနေတာဆရာကြီးရေကျုပ်တို့ဘက်ကိုခါးကြီးထောက်ပြီးကြည့်နေတယ်ဗျဆရာကြီးတို့ကမြင်ရလားဟာဘယ်မြင်ရမလဲမောင်တာတေရဲ့သူ့ကိုယ်လည်းသူပြန်ဝင်လို့မရတော့ဝိညာဉ်အနေနဲ့ပဲရှောက်သွားနေတာလေမင်းကမျက်ခွန်းစေးတော့ကြောင့်မြင်ရတာပေါ့ကဲကဲမင်းမြင်သမ ्या ကိုသာပြောပြီဟုတ်ကဲ့ဟုတ်ကဲ့ဟာလာနေပြီဆရာကြီးရေကျုပ်တို့ဘက်ကိုလာနေပြီပြုတ်မြက်ခင်းလေလောက်ရောက်နေပြီဗျအေးဟုတ်ပြီကျုပ်တို့ထွက်ကြမယ်ဆယ်ပြီလောက်အကွာရောက်ရက်လို့သာပြောမောင်တာတေးကမြင်ရတော့ရက်ရမယ့်နေရာတိတိချာချာပြနော်ကဲလာထွက်ဆုပြောပြောဆူဆူနဲ့ဆရာကြီးကရှေ့ရထွက်တယ်ကျုပ်ကကဝေမိုင်းရက်နေတဲ့နေရာလက်ညှိုးထိုးပြတယ်ဟုတ်ပြီသွားသွားရောက်ပြီရက်တော့ဆရာကြီးဆယ်ပြီလောက်အကွာမှာကျုပ်ကရက်ခိုင်းလိုက်တယ်ပြီးတော့ကဝေမိုင်းကြီးကိုတက်တက်လက်ညှိုးထိုးပြလိုက်တယ်ဘောသားအရန်ထွက်နေတဲ့ကဝေမာကြီးကမျက်လုံးညီနဲ့ကြည့်နေတယ်ဗျ
လက်နှစ်ဖက်ကိုကြက်ရှည်ကရှက်ထားတယ်ဗျ။ဗဇက်ကလည်းမန်းတန်းနေညွတ်နေတယ်။ဟာလက်နှစ်ဖက်မှာရှက်ထားတဲ့နေရာကဝေဆက်တွေထွက်လာပြီဗျ။မြင်ရတယ်မောင်တာတေးရဲ့အဲ့ဒီဆက်တွေကိုတော့ဆရာကြီးမြင်ရတယ်။မင်းအသာနောက်ဆုတ်နေတော့ဆရာကြီးကပြောပြောဆိုဆိုနဲ့သူ့လက်နှစ်ဖက်ကိုကြက်ရှည်ကတန်းရှက်လိုက်တယ်ဗျ။လက်ကောက်ဝတ်နေရာမှာလက်နှစ်ဖက်ရှက်ထားတာပြီးတော့မန်းတန်းညွတ်တယ်ဗျ။ဟာဆရာကြီးရဲ့လက်ကလည်းတလက်လက်နဲ့အယောင်တွေထွက်လာတယ်ဗျ။အလိုကဝေဆက်တွေနဲ့ဆရာကြီးရဲ့လင်းရောင်တွေတွေ့သွားတော့မယ်ဗျ။ဟာတွေ့ပြီဗျ။တွေ့ပြီ။လဲကျသွားပြီဗျ။ကဝေမကြီးလဲကျသွားပြီဗျ။ကဝေမကြီးဖိနှိုင်းရက်ကြီးလဲကျသွားပြီဗျ။ဟာပြန်ထလာပြီဗျ။ဆရာကြီးသူ့ပါစပ်ကအကျဲကြီးဟထားတယ်ဗျ။ဟင်ဟုတ်လား။ဒါဆိုကဝေမီတောင်းနဲ့မှုတ်တော့မှာကွ။နွန်ဖပေးစမ်းဆရာကိုပထမရေစင်အင်းဆရာနွန်ဖလွေထက်အင်းတစ်ချက်ကိုကြပြကြရထုတ်ပေးလိုက်တယ်ဗျ။ဟာဟုတ်ပါရဲ့ဗျာကဝင်မကြီးရဲ့ပါစပ်ထက်မီးတောက်တွေထွက်လာပြီဗျဟောဆရာကြီးမီးတောက်ကြီးအေးတွေ့ရတယ်တွေ့ရတယ်မောင်တာတေးမကြောက်နဲ့ဟဲ့ဆရာကြီးကပထမရေစင်အင်းကိုလက်ထဲမှာစလိုက်ရင်ပြစ်လိုက်ပြီဗျဟာအင်းကမီးတောက်ထဲတက်တက်ဝင်သွားတာပဲဗျာဟောရေတွေပန်းထွက်လာပြီဗျဆရာကြီးပြစ်တဲ့အင်းကထင်တယ်ရေတွေပန်းထွက်လာတာဗျဟောကဝင်မကြီးမီးတောက်ကနောက်ကိုလွင့်ထွက်သွားပြီဗျကဝင်မကြီးကလည်းနောက်ဖက်ချမ်းခြေနှစ်လမ်းစာလောက်ကိုခုန်ထွက်သွားတယ်ဗျပြီးတော့ကောင်းငင်ကိုမော့ကြည့်ပြီးမန္တန်ညွတ်နေတယ်။ဆရာကြီးဆရာကြီးသူ့ထမိန်ကြီးကိုဖြီးပြီးဖြန့်ချလိုက်ပြီဗျ။ဟာခြုံလိုက်ပြီဗျ။ဗဇက်ကလည်းမန္တန်ညွတ်နေတာပဲဗျ။ဟေးဟုတ်လားမောင်တာတေး။နော်ဖဒီကောင်မလင်းတာလောက်ပြီးပြေးတော့မှာကွ။အိတ်ထဲကိုမြင်းမြန်းနှိုက်ဆန်းမော်ဝင်လေးနဲ့မြားပါတယ်။တွေ့လား။တွေ့ရဲဆရာ။ယော့ဒီမှာယော့။ဟင်။ကျုပ်ပြင်တော်တော်အံ့ဩသွားတာဗျာ။စိတ်လည်းတော်တော်ပြတ်သွားတယ်ဗျ။တကယ်ပါဆရာနော်ဖထုတ်လိုက်တဲ့လေးဆိုတာတထွာလောက်ရှိရဲ့လေးကလေးပြမြားဆိုရလဲ6လက်မလောက်ရှိတဲ့မြားကလေးပြဒါကလေးနဲ့ကဝေမာကြီးကိုဘလို့လို့ပြစ်မာတော့ဗျာကြည့်ထားမောင်တတေမျက်ခြေမပြက်စင်နဲ့ကြည့်ထားကွဟုတ်ကဲ့ဆရာကြီးဟာဟုတ်တယ်ဗျကဝေမာကြီးကလင်းနာကြီးဖြစ်သွားပြီဗျနဲတဲ့အကောင်ကြီးမဟုတ်ပါဘူးဆရာကြီးရေတောင်မန်နေတက်ခတ်ခတ်လှုပ်နေပြီဗျပြဆန်းပြဆန်းတက်တက်ကိုလက်ညှိုးထိုးပြီဗျကျုပ်ကလင်းနာကြီးရဲ့ရှင်ဘက်ကိုတက်တက်ထိုးပြတော့ဆရာကြီးကသူ့ရဲ့တထွာလောက်ရှိရဲ့လေးကလေးမှာမြားတေးတေးလေးတင်ပြီးချိန်နေဗျပြီးတော့မန္တန်တပုတ်ကိုအတန်ကြဲကြီးနဲ့ရွတ်တယ်ဗျဟောဆရာကြီးကလေးကိုဆွဲတင်ပြီးပြစ်တော့မယ်ဗျဟာပြစ်ပြီပြစ်ပြီဟင်မြားကလေးကဝှစ်ဆိုတဲ့အတန်နဲ့ပြေးထွက်သွားတာဗျဟာလင်းနန်းကြီးဗျမြားကလင်းနန်းကြီးဖြစ်သွားတာဗျမိုးချိုးပြင်တွေ့ရတဲ့အလင်းနန်းမျိုးကြီးဗျထိပြီဗျထိပြီအလင်းနန်းကြီးကလင်းဒါကြီးရဲ့ရင်ဝါကိုတန်းပြီးဖောက်ဝင်သွားတာဟာလင်းဒါကြီးရှာချာလဲသွားပြီဗျအတောင်ပိုင်းကြီးကိုခတ်နေတယ်ဗျဟောငြိမ်သွားပြီဗျဟာလင်းတာကြီးကမီးတောက်တွေထတောက်တာဗျဝုံဝင်းနဲ့မြည်သွားတာပဲတပြိုင်တည်းထဲပါပဲဗျာတဲတွေကလည်းဝုံဝင်းနဲ့မြည်ပြီကဝင်မကြီးရဲ့ကူမှလည်းမီးတောက်ကြီးထတောက်တယ်ဗျခွန်းချလန်းဆိုတဲ့အတန်တည်းကကဝင်မကြီးရဲ့လူသက်မှန်ကြီးရဲ့အစိတ်စိမ်ပေါ်မှာကွဲကြည့်သွားတဲ့အတန်ဗျဟောကြည်နေတော့မှပဲမီးတောက်ကြီးကတဲကိုဆွဲပါလေရောဗျငယ်မီးတောက်ကြီးထတောက်တာဟဲ့လာလာတရက်ပင်နောက်မှာကန့်နေကြတိတ်ပူတယ်မီးကတရက်ပင်နောက်မှာကန့်နေကျုပ်ကြည့်နေတာပဲဗျတဲတလုံးလုံးတော့ပြကြသွားပြီအားလုံးပျောက်သွားတော့မှကျုပ်တို့တိမ်ငုံရွာကိုပြန်ခဲ့ကြတာတာတေး